ကိုတေးစောကုလဗီယမြန်မာပိုင်းရဲ့စတူဒီယိုလာရောက်တဲ့အတွက်ကျေးဇူးများတင်ပါရခင်ဗျာဟိုကျွန်တော်မေ့ကျင်လာတော့ကိုသင်းစောပါလေတပင်းနုပညာရှင်တူဦးဆိုပေမဲ့လည်းပဲကျွန်တော်နားလည်တာလောက်ဆိုလို့ရှင်ဟိုကပြားတွေစားရလဲရေးလို့တူတယောက်ပါကျွန်တော်မှတ်မိနေပါသေးရကိုသင်းစောရေးတဲ့ဟိုပြုံးနေတော့တန်ဆူးရိုးလေးများဆိုရယ်ကပြားဆိုလို့ရှင်ဟိုတော်တော်ခစ်စောစောပိုင်းမှာတော်တော်ပောက်တဲ့ကပြားတပုတ်လဲဖြစ်တယ်ဆိုတော့ဒီခစ်ပေါကပြားတွေကိုရေးဆက်ခဲ့တဲ့သူတယောက်လဲဖြစ်တယ်ဆိုတော့ဒီကိုသင်းစောအနေနဲ့ဒီတပင်းပညာနဲ့ ဒီကြပြာနဲ့ဆိုရင်เบาอูปูပြီးอาตนะเนี่ยโหลပြောเลยอ่ะนะအဲ့ဒါကျွန်တော်လက်အဖြစ်ပြီးတော့တော့ခက်ပါတယ်။ဒါကြောင့်ねဆိုတော့သ빈ปัญญาကဘဝနဲ့ထိဆက်ပြီးတော့ญาယူနေတာကြပြာကတော့စိတ်ခံစားမှုရဲ့အဖော်ပါပဲ။ကျွန်တော်ပွဲတွေကရတယ်၊နေတွေလှဲ့တယ်ပေါ့เนาะကျွန်တော်တို့မျိုးရွာတွေပြိတတ်လူမျိုးစုံတွေ အဲဒီမှာစကားအ í တွေမောင်းပြီးတော့နှစ်ကလာများဆိုသွားလာရတဲ့အခါမှာကျွန်တော်တို့စိတ်ထဲမှာအဲရင်ထဲမှာတက်ရောက်လာတဲ့ခံစားမှုတွေကိုတချို့ဟာတွေကျတော့ပြက်ဆက်လိုအော်ပရာလိုခင်းကျင်းမှုခက်တယ်အဲ့ဒီအခါမျိုးမှာကျွန်တော်စကလုံးနဲ့ဖြေသိမ့်တဲ့အခါမှာကပြားရင်လိုကျွန်တော်ဘဝထဲမှာနေရယူခဲ့တာပါအဲ့တော့ဒီကပြားရေးခဲ့ရတဲ့တခြားမှာဟိုဘယ်လိုပြောမလဲဆိုတော့ဟို လွလလပ်ရေးရတာဖော်ပြရတာစောစောလိုပေါ့လေစင်တင်လို့မရတဲ့ဟာတွေဆာလုံနဲ့ရေးရတယ်ဆိုရင်ဆာလုံနဲ့ရောဘလောက်တီးဟိုလွလလပ်ဟိုဖော်ပြနိုင်တဲ့အခြေတည်မျိုးရှိကြလဲ။ကြ བྱ ားကဟိုကျွန်တော်ကြ བྱ ားတစ်ပုတ်နာမည်ပေးဘူးတဲ့မိမိကိုကူမိမိခိုးယူပေါင်းတင်ခြင်းဆိုလိုဟိုကျွန်တော်အများစု ਨੇ ဘွဲကားရတယ်ဘွဲကားရတဲ့အခါကျတော့အများစုရဲ့အကြိုက်ကိုအ మే နဲ့နေရာပေးစဉ်းစားရတယ်။ကြ བྱ ားမှာတော့ ကျွန်တော်စိတ်ကသွားနိုင်ရင်သွားနိုင်သလားဝေးဝေးလမ်းလည်းမြင့်မြတ်မှာမှာအကုန်ရွယ်လို့ရတယ်ခင်ဗျားတပတ်ကိုအားထုတ်တဲ့ခါမှာဟိုခင်ဗျားရဲ့အနစ်ဒါရနည်းလှပမှုမပြည့်စုံနေဘူးဆိုရင်ကျွန်တော်လွတ်ချကြရတိတ်မရှိဘူးဥမာဒီနေ့ကတော့လူမစုံလို့ဒီငွေကုန်ကြေးဈာမတက်နိုင်လို့အခြေအနေမပြည့်လို့လို့ပြောစရာမရှိဘူးကျွန်တော်ရဲ့ညံနေကျွန်တော်ရဲ့အားထုတ်မှုကျော်ရဲတာမပြည့်မိတာလို့ပဲကျွန်တော်ဝန်ခံမှာပဲဒါကြောင့် กะปรายี้เนี่ยคํามาတော့အဲကျွန်တော်လွတ်လပ်မှုရှိတယ်လွတ်လပ်လို့လဲกะปรายကိုကျွန်တော်ချက်ပါတယ်ဟုတ်ကဲ့အဲ့တော့ဆိုတော့ဒီကိုတိတ်ဆော့ရေးခဲ့ပို့သမီးกะปรายထဲมาဆိုရင်ဟိုဘောကိုယ့်အကကိုစိတ်တိုင်းကျတာအားရတာกะปรายအနေနဲ့ဆိုရင်ပဲกะปรายရှင်းမယ်လို့ပြောလို့ရမှာအဲအဲ့ဒီအဖြစ်အဲကျွန်တော်ဘလူသွားดูလဲဆိုတော့ကျွန်တော်ွေးထားတဲ့တန်းเนี่ยသမီးကိုဘယ်သူ့ဘိုးချက်တလဲလို့မေးတယ်လို့ပဲအဲကျွန်တော်ကกะปรายရင်းအများကြီးလည်းမရှိဘူး ဟိုကျွန်တော်ရေးတဲ့ကြပြားတိုင်းကိုကျွန်တော်တဘောကြပါတယ်။ဟုတ်ကဲ့အဲ့တော့ဟိုကျွန်တော်တို့တစ်ခုရှိရ Thì ပိဋ္ဌတ်တွေကိုကုသိန်းဥစောရေးခဲ့ရစမြကြပြားလေးပြည်တိုင်းမှာပေါ့လေဟိုမျှဝေခြင်းနဲ့ကြပြားတစ်ခုကိုမျှရှိရယ်ဆိုရင်ကျွန်တော်တို့လည်းပိဋ္ဌတ်တွေကိုမျှဝေပြပါလားခင်ဗျာ။ကျွန်တော်တောင်ကုန်းအဟောင်းများဆိုတာကျွန်တော်နှစ်တောင်ကုန်းနဲ့ကရေးခဲ့တာပါ။ဒီကြပြားလေးဆိုရင်အဲ ကျ <CK S> ွန်တော်တို့ကအနုပညာဝယ်စိတ်ဝင်စားတာသို့တော်လည်းပဲကျွန်တော်တို့ထ ితి တွေ့နေတဲ့ဇင်ပြေတောတောင်နိုင်ငံပြိဿလူတွေရဲ့ခန်းစားမှုတွေစိတ်တဘာဝတွေကိုလည်းကျွန်တော်တို့မြှထားလို့မရဘူး။ဒါလေးကိုကြုံနေရပါဘူး။အဲ့တော့ကျွန်တော်ဒီကမြလေးကိုတောင်ကုန်ဟောင်းများလို့ရေးပြတယ်။ကျွန်တော်ပွဲကားတဲ့အချိန်မှာចောက်တော်ကြီးကသတင်းကျွတ်ចောက်တော်ကြီးဖျားဝင်မှာတာပြီးတော့မကွေးမြတ်တယ်လို့ဖျားအကူးမှာကျွန်တော်ခီးသွားတော့ จีนานเจ้าမျိုးလေးကိုဖြတ်ရတယ်ဒါတမိုင်းဝင်မျိုးပါပဲကျွန်တော်တို့မြန်မာနိုင်ငံမှာစက်မှုဆက်တနေတဲ့မျိုးလေးပါအဲ့မျိုးလေးရောက်တဲ့ခါမှာကျွန်တော်မျိုးလေးကဒီအချိန်မှာကြတော့ဟောင်းနေတယ်ပေါ့เนาะဒါပေမဲ့သူအင်းသူအားရှိတလို့မှန်မှန်ကန်ကန်ရေးရေးရိုးရိုးသားသားဒုက္ခ itu ဆက်နေတယ်ပေါ့เนาะအဲ့မှာတော့ကျွန်တော်1300ပြည့်အကြီးတော်ဘုံနေ ဒီတမိုင်းနဲ့ပတ်သက်တဲ့အကျိုးအကြောင်းเนี่ยဒီမျိုးလေးမှာတိတ်များရတယ်ပေါ့เนาะအဲ့တော့ဒီမျိုးเนี่ยပတ်သက်တဲ့ခန်းစားမှုလေးကိုကျွန်တော်တောင်ကုန်းအဟောင်းများဆိုပြီးတော့ကြပြာရေးခဲ့ပါတယ်မြမာရှင်ရဲ့ဒီတိုင်းပြည်အတွက်လူမျိုးအတွက်ជူစားခဲ့တဲ့ခြေလန်းနေကျူကြောတန်နေဟာဒီတောင်ကုန်းအများရဲ့အောက်မှာမြန်ရှိနေအောင်မလားနားထောင်နိုင်အကြောက်တဲ့ဆိုတော့အတွေးမျိုးထီချိန်ဝင်နေပေါ့เนาะအဲ့ဒါလေး ਨੇ ကျွန်တော် ตางกงหอมยายีได้คร okay. ับโอเคกูใส so uh ่สอที่ยีถ่ายที่ตางกงหอมยาส่วนเเต่เค้าเกลาตะบงเราเจอปยัตตัคกูกูใส่สอกูเนี่ยผัดจับไปแล้วครับเกลาเราดีตางกงหอมยาอูเป็นอารมณ์ด้วยเกลาผัดเติมเว้ยซุซุยั่วเติมเว้ยเปาะๆปอเนาะเราเกลาอูตินแซ่ขึ้นมาเลยไอ้เราไม่ตินแซ่ขึ้นมาเกลาอูคุณลูกตินแซ่กวนอยู่ได้ viewy ကိုလဲကျွန်တော ए, ်ကျေးဇူးအထူးတင်ပါ့မြွေမိုးသောင်းရင်နင်းပေပြောင်းပြောင်းဒုက္ခပါကရူရူတာသာဟောင်းနေအဟောင်းမှာပြစ်ထားခဲ့ရင်တောင်ဘာရှက်ဖို့ကောင်းပါလေလေကြီးလွမ်းဖို့အဖို့မကြီးလေတင်သွေးအားကောင်းရင်ငရုံနှလုံးသားတွေကဖြတ်မှာပါ အချိနာဤဆိုတာတရေဘောကြောင်းတဲ့စပိန်တစီအစ်စ်နဲ့အဟောင်းခုပဲဆက်ပေါင်းညဆိုအနာဂတ်ကိုတိုင်ငါတို့ဆွေးနမ်းမှုတွေကအဟောင်းတစ်ခုဆိုတာဝင်ခံရဲ့မဟုတ်လားနှစ်ထောင်ရဲ့အစုံတောင်ကုန်းအဟောင်းများဘာလို့လွမ်းအပူနေသလဲမိသားနှိုင်းလုံး အဲ့ဒီတောင်ကုန်းများယုံးကန်ပွင့်ရွစကလုံးတို့အမြင့်တွေခုံထအရှုံးဆိုတာလဲတဘာဝကြာရင်လှပါလေလေကြီးလွမ်းဖို့အဖော်မကြီးလေနဲ့သင်သွေးအားကောင်းရင်ငရုနှလုံးသားတွေဖြတ်မှောင်းပါရှားစုနှစ်တစ်ခုရဲ့အဆု เต็มไม้ภูมิอวินก็ซีซาตุ๊กกะเปียตุยอากลางทุ่งบาเปโอเคแล้วก็น้องแล้วที่กะเปียสาฮ์อุทุโหสุบ้องทุบได้เต็มมากูตึ้งสอบกะเปียตุกป่าได้เลยสรุปไอ้แทนมากูตึ้งสอบป้ากะเปียกูเนี่ยโหเยียบๆบาล่ะอ่อเจรรุญามากะเปียเซีย19รอบกูอังกฤษสาฮ์อุทุได้ตะกูอ่ะทุบบาแล้วอันนี้มาเจนอกะเปีย နာဟုတ်ပါပါတယ်ဆရာတင်မူပါပါတယ်ကိုအောင်ချင်းပါပါတယ်ကဗျာဆရာ၄5ရောက်ပါအဲ့ဒီထဲမှာကျွန်တော်အ widetilde ရေးပြတာမဟုတ်ပါဘူးကျွန်တော်ရေးပြီးသားတွေကသူတို့ရွေးချယ်ပြီးတော့ထည့်သွင်းဖော်ပြတာပါဘာသာပြန်နေပေါ့နော်အဲ့ဒီထဲမှာဒုက္ခနေတေတရနတ်တာအပူဒဲမန္တန်အဲအဲ့ဒီကဗျာတွေပါပါတယ် ဟုတ okay, sure hmm. ်က no no ဲ့ကိုသိန်းစောနောက်တစ်ခုကကိုသိန်းစောတို့ရေးကြတဲ့ကြပြားတွေကကျွန်တော်နားလဲတလောက်ဆိုရင်ဟိုခစ်ပေါကပြားတွေများပါတယ်ခစ်ပေါကပြားဆိုတော့ဒီမြမဟိုနိုင်ငံမှာပေါ့လေဒီခစ်ပေါကပြားရဲ့ဟိုဟိုပိတဲ့တည်းရဲ့လက္ခဏာမျိုးအတိုင်းတာဘလောက်ထိရှိလဲကိုသိန်းစောတို့ဒီလိုကြပြားလေးကိုရေးတာရေးရတယ်ပိတဲ့တည်းစီကိုရောက်အောင်ဟိုလွယ်ရတဲ့နေရာမှာစင်ခုံမှုတွေရှိလာကျောင်းလာကျွန်တော်မှာကဟိုတပင်ကြတော့လဲဟောင်းလွန်းလို့ကြပြားကြတော့လဲတက်လွန်းလို့ဆိုပြီးတော့ อสุณะเพ่แห่งทุกข์หูจนญูอ่ะเลยครับเนี่ยไอ้คาจาတော့กပြာมาแลไอ้หลูบาပဲกပြာแลจนรูอนุปัญญาอดีตี้แท้มาตูตูเตดี้ရှိတတ်တဲ့ตဘောจกပြာแลဟูปริดတ်ดิอะญ้าจิหูล้วนฉู่ไหนมะล่ะဆိုอย่างเนาะဒါจนรูအချိန်တကု့ဆောက်အောင်มาဟูกပြာแลตุปริดတ်เนี่ยตูบาပဲ อะไรอ่ะก็เฉยๆทุกคนซ่ามาเลยหลูပြောอยู่มั้ยเรารู้ญมနိုင်ငံมาโมโลล้าတော့တော်တော်မျက်မှောက်လ ీల ကြည့်တဲ့ခါကြလဲတခြားတခြားနေရာတွေမှာလဲကြပြာဟာတခြားอนุปัญญาတွေတင်းဆက်မှုတွေလောက်တော့ပြိတ်တ်အရေးအတွက်မများလောက်だແມ้နှစ်တက်တယ်ဆိုတဲ့ဒီကြပြာကိုနှစ်တက်တယ်ဆိုတဲ့လူတွေကတော့လေကြပြာမှာကြပြာ လေးနဲ့သားပြီတော့ мян ိုးကြပါတယ်ဟိုနောက်တစ်ခုအခုဒီကဗျာကြီးဆိုလို့ရရင်လဲနိုင်ငံညပါတာနဲ့ပါတာပြန်လာတွေပါလဲစပီးလုံနေကြပြီဆိုတော့ပေါ့လေဟိုဒီခုသိနေတာဒီကိုတင်းစော်တို့ဒီမြန်မာကဗျာကြီးတွေကိုဒီနိုင်ငံတကအစ်စင်ကိုရောက်လာအောင်လုံနေနိုင်နေတခြားဘာတွေများရှိသေးလဲအခုဒီဘဲဒီဘိုင်းနေမှာတော်တော်များများအင်္ဂလိပ်လို့ရောမြန်မာလို့ရောတွဲပြီးတော့ထုတ်တက်စာအုပ်တွေတွေ့လာပါတယ်အခုဒီမှာဆိုလဲ ဆရာမောင်တာနိုးပေါ့နော်။ကြပြားနဲ့ပတ်သက်လို့ကျွန်တော်တို့ခေတ်ပေါ်ကြပြားကိုအများကြီးကြီးစုပြုတဲ့ဆရာအနေပြီးတော့အခုဒီဟာကိုအင်္ဂလိပ်ဘာသာပြန်ပေးတာပါတယ်။တခြားအဒီကြပြားနဲ့ပတ်သက်လို့ပေါ်လီတွေကိုနိုင်ငံတကာပဲဖြစ်ဖြစ်ဒီဒေသရင်းမှာပဲဖြစ်ဖြစ်ဒီမြမကြပြားစင်တန်းကိုပြင်မြင့်တင်အောင်လုပ်ဖို့တခြားအစီအစဉ်တွေရှိသေးလာကိုသိဆိုတော့နိုင်ငံလောက်နဲ့တော့ကျွန်တော်တို့ရှေ့ကိုရွေးအောင်တော့ဝိုင်းပြီးတော့ကြပြားဆရာတွေနုနုတန်းတန်းဆောင်ရွက်နေကြပါတယ်။ အကျတော့ဆိုလဲအကျွန်တော်ဇာပ္ပရိတ်တ်ကိုကြင်ဗာယွတ်ပြတယ်ဟိုတကယ်တော့ပွဲပြိတ်တ်ဆိုတာကဗျာအတွက်သူတို့ညှော်လင်းပြီးတော့လာခဲကြတာမဟုတ်ဘူးလဲနေလဲလာတာရှိတယ်လီနေလဲလာတာရှိတယ်ကားနေလဲလာတာရှိတယ်သူတို့ကမင်းသားဘာသချင်းစုံမလဲဘာကမလဲဆိုတော့ဒီကြားထဲမှာကျွန်တော်လဲအရေးစွန့်ပြီးတော့ကျွန်တော်မြန်နုံမှုနဲ့ကျွန်တော်ကဗျာကိုယွတ်တယ်အဲ့ဒါစင်ပေါ်မှာယွတ်တဲ့ကဗျာလေးတွေတော့ကျွန်တော်ပြိတ်တ်နဲ့နီးနေအောင်နည်းနည်း စာ <Okay. S 1> းက <telef onom ous> ြလေအရင်ခန်းစားမှုလေး ਨੇ ရေးပါတယ်ဥမာဆွတ်ဆွဖြူအနမ်းတို့ရင်တွေကပြာလေးလေးတိမ်တိုက်တွေမိုးရွာမချခင်တို့နောက်ပြောဆန်နေတာတလုံးနဲ့အတန်ညီချင်းနောက်မီးဖွင့်လိုက်စားရတဲ့ကပြားလေးပေါ့နော်ဟုတ်ကဲ့အမေကန်ရောက်ပြီးတော့ကပြားကြီးကပြားလေးဘယ်လိုပုတ်ထွက်ပြီးဆိုတာကိုယ်သိဆိုကျွန်တော်အတူစားလေးတော့ပေါ်ပါတယ်ဒါပေမဲ့ဟိုတပုတ်ပြီးမြောက်အောင်တော့အခုထိမလုံးနိုင်သေးပါဘူး ဟုတ်ကဲ့ကိုသိဆိုအခုလို VO ရဲ့မင်းမင်းချက်တွေဖြည့်ချပေးရတယ်လို့ကျေးဇူးများလိုက်တယ်မှာကကျေးဇူးတင်ပါတယ်ကျွန်တော်လည်းဝမ်းသာပါဟုတ်ကဲ့